ရူမတိုတော့အစီအစဉ်ပေါ့နော်ဆရာကတော့ဒေါက်တာချစ်စုပါကျွန်မကဒေါက်တာခင်သူဇာဝင်းပါတို့ရင်ပတ်ဒီကတော့ဟိုနိုင်ငံသားသွားကိုရင်ကောင်းလားဆိုတာရေအကောင်းဆုံးကုတုံးဆိုတာဘာလဲဆိုတာရေဆွေးနွေးခဲ့တယ်အဲဒီတစ်ပတ်ကတော့ဆရာဝင်များများပြရင်ကောင်းလားဆိုတာလေးဒီနေ့ပြောပြမှာပေါ့နော်အဲဆင်မကြီးတွေ့ကြုံပြောပါအောင်ဆရာဝင်များများပြရလို့ရှိလားတို့ဒီဘက်ကတွေ့ရဆလူနာဆိုလို့ရှိရင်သူကဆက်စားခြင်းတော့ထိုင်လိုက်တယ်ဘာဖြစ်တာလဲဆိုတော့အစင်မြေကြိုက်တာပေါ့တခုံးမဲ့ပြောအဲပြထားတဲ့ပြဘူးတာရောရှိလားဘလောက်ကြပြီလဲဆိုတဲ့အခါကျတော့စာအုပ်လေးတွေထုတ်လာပထမတအုပ်ထုတ်လိုက်တယ်အဲလေးဘက်နာဆရာဝန်တရားပေါ့နော်လွန်ခဲ့တဲ့တလအစပြထားတယ်အဲအဲ့ကဆရာဝန်ကပထမဆုံးကြည့်ပြီးတော့လေးဘက်နာလက္ခဏာလို့ယူဆတယ်ဆိုပြီးတော့တွေ့လေးစစ်ထားတယ်နောက်တစ်ပတ်သူကတပတ်လို့ရချင်းပြလိုက်တယ်အဲနောက်တအုပ်ထွက်လာတယ်နောက်တစ်ပတ်ကျတော့အဲနောက်ထပ်လီဘက်နာဆရာအောင်တယောက်နဲ့အဲ့အဖြေနဲ့ပြန်ပြရတယ်ပေါ့နော်အဲ့ခါကျတော့အဖြေတွေစုံသွားတော့လီဘက်နာလို့အဲ့ဆရာကအသက်မှတ်လိုက်ပြီးတော့စီစမ်းတောက်ကြီးဆိုပြီးတော့အဲတပတ်ပြေးလိုက်တယ်နောက်တစ်ပတ်စီအခြေအနေပြန်ကြည့်မယ်ဆိုနောက်တစ်ပတ်စီတပတ်လည်းပြေးသွားတခါအဲနောက်တော့ထပ်ထွက်လာတယ်အဲနောက်ဆရာမဒီတယောက်ပေါ့နော်လီဘက်နာအထူးကူဆရာအောင်နဲ့ပဲပြထားတယ်အဲသူကလည်းအရှိတောက်ထားတာတွေမှန်တယ်ဆိုပြီးတော့စီနှိပ်ပြေးလိုက်တယ်နောက်ဆုံးတယောက်မြောက်ကျတော့အဲဆရာကြီးရှိရောက်လာတယ်ပေါ့နော်အဲ့ခါကျတော့အားလုံးရှိမှာဘာဖြစ်လို့ပြလဲဆိုတော့လို့သူကတယောက်တယောက်စီပေါ့နော်လီဘက်နာဆရာဝန်ကမှလေးကပြတာလေးယောက်ပြထားတာမျိုးပေါ့နော်အဲ့လိုမျိုးတွေ့ရပါတယ်ဟုတ်အေးပေါ့လေဆောက်လဲကုန်လိုက်သွားပြီးတော့ပစ္စည်းဝယ်ရင်တော့တွေ့တွေ့ချင်းဆိုင်မှာမဝယ်ဘူးခုဆိုင်မှာဈေးမေးကြည့်လိုက်မှတ်လာခဲ့လိုက်ဟိုဘက်ဆိုင်မှာဈေးမေးလိုက်မှတ်လာခဲ့လိုက်ဟိုဘက်ဆိုင်မှာဈေးမေးလိုက်ဟိုဘက်ဆိုင်ကပေါ်တယ်ဆိုတော့ဟိုဘက်ဆိုင်ကိုပြန်သွားဝယ်တာပေါ့နော်အဲ့လူနာတွေလည်းအဲ့လိုမျိုးလုပ်ကြအောင်ဆရာကဟို window shopping ဆောက်လဲဆရာဝန် shopping လုပ်ခတာပေါ့နော်အဲ့လိုလောက်တာကောင်းသလားပေါ့လေကောင်းလားဆိုတော့မှန်တော့လေပတ်စံပိုကုန်တာပေါ့လေတခါဒီအခုဆရာတော့လာပြလို့ရှိရင်သူတို့ထားအတိနေတော့မေးရတယ်နော်သူတို့ကပြောလိုက်လို့ရှိရင်နာတာဘယ်လောက်ကြပြီလဲဆိုရင်တလပဲဘယ်သူမေးမေးတလပဲနော်ဒါပေမဲ့သူအဖြေပြပေါင်းဆိုကြည့်လိုက်လို့ရှိရင်အဖြေမှာရေးတဲ့ဒေက2023ဖြစ်နေမနစ်တရဒါဆိုနာလို့စစ်တာပေါ့ဒီမှာလေသူစစ်တာမနစ်တရစစ်တာအဲ့တုန်းကဘာဖြစ်လဲအဲ့တုန်းကလည်းနည်းနည်းတော့နာတယ်ဆရာပေါ့နော်အဲ့ဆိုအဲ့တုန်းကမပြဘူးလားဆိုတော့ပြတယ်ဖြစ်တော့အဲ့တော့မှသူကဆရာဝန်ကကျွန်တော်ရှိရောက်ပြီဆိုရင်ရှေ့မှာအနည်းဆုံးက3ယောက်4ယောက်လောက်ပြပြီးသားဒါတော့မှဟိုဘီနာကမိသားစုဆရာဝန်တို့ကြည်ပြီးတော့မှသိသွားတွေ့တယ်မပါသေးဘူးပေါ့နော်အဲ့တော့သူကဆရာဝန်များများပြလေလေပို့ပြီးတော့မှန်ဖို့များလေလေလို့ယူဆကြတာပေါ့လေတကယ်တမ်းကတော့အဲ့ဒါမဟုတ်ဘူးပေါ့နော်ဘာလို့လဲဆိုတော့ခုနဆရာဝန်တွေတယောက်နဲ့တယောက်ကသူတွေ့တဲ့အချိန်မှာတစ်နှစ်ဆိုတဲ့အချိန်မှာဒီနာတာရှိယောဂဖြစ်တဲ့တွေ့ကြောင်းစာပြစ်စာမှာပြတော့ကသူ့အခြေအနေတမျိုးအဲ့တော့အဲ့ဆရာဝန်ကသူတွေ့တဲ့အချိန်သူကယောဂကိုဥမယ်နောက်ထပ်လောက်နေတော့ငိုဆရာဝန်ကပြေးလိုက်လို့ရှိရင်သူယောဂပျောက်သွားတာလည်းရှိမယ်အဲ့အချိန်မှာနောက်ဆရာဝန်တွေ့တဲ့အခါမှာယောဂတိတ်မဆိုးလို့ယူသားပြီးဆေးတွေလျှော့ပလိုက်တာရှိအဲ့အချိန်မှာသူမြင်တဲ့အချိန်သူကူတော့တမျိုးဖြစ်တယ်နောက်၃လနေတော့တခါဆေးလျှော့လျှော့ပြီးတော့ယောဂပြန်ကြွလာပြန်အောင်နောက်ဆရာယူရင်ဆိုတော့ဟာယောဂတော်တော်ဆိုးတာပဲဒီဆေးလောက်နဲ့ပဲရမှာလေကိုဆေးပေးရမယ်ဖြစ်ပြန်အောင်ပေါ့တော့အဲ့တော့ဆရာဝန်နေရတယောက်နဲ့ကြောင့်မြင်မတူတာမဟုတ်ဘူးယောဂကူကအချိန်နဲ့အချိန်မတူဘူးပထမ3လမှတစ်မျိုးနောက်3လမှတစ်မျိုးနောက်3လမှတစ်မျိုးဆိုရကမှာသူ့ယောဂနဲ့ကိုက်မဲ့ဆေးကိုပေးရတယ်အဲ့တော့လူနာတွေကပြောတယ်ကိုဆောင်ဝင်ပြောင်းသွားကြတော့ကလိုရိုကွင်းပေးတယ်ဒီဆောင်ဝင်ပြောတော့မက်သိုထရက်စီပေးတယ်နောက်ဆောင်ဝင်ပြောတော့လက်ဖလူနမိုက်ပေးတယ်ဒီမှာယောဂကိုဆောင်ဝင်တွေကမတူဘူးလားဘယ်သေးအကောင်ဆုံးလဲဆိုတာခုနကပြောခဲ့တယ်အကောင်ဆုံးသေးဆိုတာကိုယောဂအချိန်နေပေါ့သူ့ရဲ့အဆင့်တန်းကိုကျွန်တော်သတ်မှတ်တယ်အဆင့်တစ်နှစ်သုံးလေးရှိတယ်အဲ့လိုပဲတွေးလေးပညာဆိုလို့ရှိရင်လည်းမိုင်းမော်ဒရိတ်ဆိုပြီးရဆိုပြီးတော့မှာဟိုရောက်နေစရောင်းတယ်လေ ESR ကိုတက်တလာတိုင်းကြည့်ပြတော့ကဘယ်စီးပြီးမလဲရှိတယ်နော်ဒါပေမဲ့ဒီအစ်စ်40ရောင်းတာကိုပဲ3လပေးပြီးလို့မှမရလို့ရှိရင်ဆေးနှစ်ခုပေါင်းပေးရတယ်အဲ့တော့သူကစောင့်ကြည့်ပြီးတော့မတက်တာရင်ဆက်ပေါင်းပေးရမယ့်အခါမှာလူနာကစောင့်ကြည့်ဖို့အခြေအနေမရဘူးဒီဆရာဝန်ကို3လပြလိုက်နောက်ဆရာဝန်ကို3လပြလိုက်နောက်ဆရာဝန်3လပြလိုက်လို့ဆေးကညှိလို့မပြီးတော့ဖြစ်တာပေါ့အဲ့တော့ဆရာဝန်များများပြတိုင်းမကောင်းပါဘူးသူကနာတာရှိယောဂဖြစ်လို့တကြောင်ဆရာဝန်တယောက်တည်းကိုပဲဆွဲဆွဲမင်းမင်းပြမှာကိုယ်ချင်းနေလဲမယ်ဆေးကိုအတူရှော့လုပ်ပြီးတော့ပြီးသွားမှာဖြစ်တယ်။ဒါကြောင့်ဆရာဝန်တယောက်ကိုပဲတယောက်ဆိုတယောက်ဘယ်တော့ဆိုဘယ်တော့ပေါ့နော်။ဆွဲဆွဲမြဲမြဲလေးပြတာကောင်းတယ်လို့ဟိုယူဆမှာပေါ့နော်။နောက်တစ်ခုတော့ရှိတယ်။ဒီသွေးလေးပက်နာလည်းမျက်နှာများတယ်နော်။အဲသူကတခါလေးကျတော့အစ်စ်ရောင်တာနဲ့ပဲလာတာဟုတ်။အရေပြားလေးပက်နာဆိုလို့ရှိရင်တခါလေးကျတော့မျက်နှာအကွက်တွေထွက်တော့များပြင်းအရေပြားဆံဝင်ကြီးရောက်သွားတယ်နော်။အရေပြားဆံဝင်ရောက်တယ်။တချို့ကျတော့လည်းမဟုတ်ဘူး။နည်းနည်းလေးစီးစစ်ပြီးတော့အမြုပ်ပါတယ်ဆိုပြီးတော့စီးစစ်တော့အကြောက်ကဆံဝင်ကြီးရောက်သွားပြန်အောင်အဲဒီခါကြီးကခေါင်းကိုက်တယ်ဆိုပြီးတော့အုံနောက်ဆံဝင်ကြီးရောက်သွားရှိတယ်ဟုတ်ကဲ့အဲ့လိုမျိုးများများပြတာကောင်းတာဘယ်လိုလဲအဲ့ဒါကတော့လီဘက်နာသူထိတဲ့
ဆရာကြီးကရှင်းပြရင်ကတော့ကိုရင်းအင်ကားပေါ့နော်ကလီစာနေရာအပေါင်းဆုံးထိတယ်ပေါ့မူတည်ပြီးတော့မှလူနာရဲ့ခံစားရတဲ့ဝေဒနာပေါ့မူတည်ပြီးပြတ်သားတဲ့ဆရာအောင်ကွာသွားတာအဲ့ဒီမှာတော့ယောဂအပြင်းပြော့ပေါ့မူတည်မယ်လို့ထင်ပါတယ်ယောဂကမှာလေးဘက်နာကတော့အဓိကဆိုပေမဲ့လေးဘက်နာကြောင့်ပျက်စီးတဲ့အင်္ဂါမှာကြောက်ကပ်ပျက်စီးတာကပိုဆိုးတယ်ပေါ့နော်ပိုဆိုးတဲ့ဆိုရင်ကြောက်ကပ်ကရိုးရိုးကောင်းလုံးရောင်ရုံအဆင့်လောက်ဆိုရင်လေးဘက်နာဆေးတွေပုံမှန်ပြေုံနဲ့ပျောက်တယ်ဒါပေမဲ့ကြောက်ကပ်ကပြင်းပြင်းထန်ထန်ထိခိုက်သွားပြီးအဲကြောက်ကပ်ပျက်စီးသွားတယ်ပေါ့နော်ဥပမာကြောက်ကပ်စိတ်က300ကျော်တက်လာတယ်ဒါမျိုးဆိုလို့ရှိရင်တော့လေးဘက်နာဆရာဝန်ကလည်းကုသလို့တစ်ဖက်ကကြောက်ကပ်ဆရာဝန်ရဲ့ဒီအထူးညွှန်ကြားချက်တွေပါလိုအပ်လာတယ်ပေါ့အဲ့ဒီချိန်ကျရင်တော့ကြောက်ကက်ဆရာဝန် ਨੇ တွဲကူတာကြောက်ကက်ဆရာဝန်ကိုအဓိကမေးမြန်းပြီးကူတာအရေးကြီးပါတယ်ဥမာအုံနောက်အာယုံကျော်လိုက်တဲ့မှာပေါ့ခုနခေါင်းကိုက်တာလေးရိုးရိုးကတမန်လေးဘက်နာစီတောက်နေရင်ဒီခေါင်းကိုက်ပြောက်စီလေးတွေတွဲထည့်ရင်လည်းတက်တာတဲ့အနေထားဆိုရင်တော့လေးဘက်နာဆရာဝန် ਨੇ ပဲကူနေတာအဆင်ပြေပေမဲ့လေဖြတ်တဲ့အုံနောက်မှာဒီအုံနောက်ရောင်ရမ်းတာတွေပြင်းထန်တယ်တခါလေကျရင်လည်းအုံနောက်ဖြစ်တာကဒီလေးဘက်နာစပက်ဟိုအခွဲတွေရပါမယ်လို့လေးဘက်နာတွေနဲ့တွဲဖြစ်တဲ့တငယ်ချင်းတွေပေါ့ဥပမာ multiple sclerosis တို့အဲ myasthenia လို့ခေါ်တဲ့အောင်ကျော်မြင့်လေးတွေအားနည်းတွေရောဒီလိုမျိုးတွေဆိုလို့ရှိရင်တော့အဲဒီဘက်ကရေးဆေးနေမနိုင်ရင်အောင်ကျော်အထူးကူးနဲ့တွဲပြီးတော့ကုတာကအဲလိုအပ်ပါတယ်အဲ့ချင်းဆိုရင်တော့ဟုတ်တယ်နော်ဟိုလေးဘက်နာကမျက်နှာများတယ်ဆိုတာနှမျိုးများတယ်တခုကသူ့တယောက်တည်းနဲ့မျက်နှာများတာရှိတယ်နောက်တစ်ခုကတော့အပေါင်းဖော်နေမျက်နှာများတာရှိတယ်သူကခုကန်တဲ့ဆန်လွဲယောဂဖြစ်တဲ့အတွက်ကြောင့်ဆန်လွဲခုကန်တဲ့တွေထွက်လာလို့ရှိရင်သူကဟိုရိုးရိုးစစ်စစ်တိုက်ပြီးတော့လေးဘက်နာဆိုတာဖြစ်တာရှိတယ်။ဒါပေမဲ့ခုနကဆန်လွဲခုကန်မှုကိုဖြစ်စေတဲ့အကြောင်းကပတ်ဝန်းကျင်ပေါ့နော်။ဒီနေရောင်ကခရမ်းလုံးရောင်ကြီးထွက်တာတို့အပူတိတ်ပြောအပူလွန်ခဲတာတို့နော်။အဲ့လိုမြင်ရင်ပတ်ဝန်းကျင်မှာစားတော့တွေမှာကက်မီကယ်တွေပါနေတာမျိုးကိုကလှုပ်ရှားမှုအားနေတဲ့အထိုင်များတာဒါတွေဖြစ်တာမျိုးဖြစ်တဲ့အခါမှာအဲ့ဒီဆန်လွဲခုကန်ကတခါလေလေးဘက်နာဓာတ်တစ်ခုတည်းထွက်တာမဟုတ်ဘူး။လေးဘက်နာဓာတ်အပြင်ကိုတခါလေကြွက်သားရောင်ဓာတ်လည်းထွက်လာတယ်လည်းရှိတယ်။အဲဒီခါလေစီးကြိုဓာတ်လည်းဖြစ်တာရှိတယ်။စီးကြိုလည်းတကယ်တမ်းကအဲခုကံမှုကြောင့်ဖြစ်တာပဲနော်။ဆန်လည်းခုကံဓာတ်ကြောင့်ဖြစ်တာ။အဲတော့ तू ကသွေးလေးဘက်နာတို့ရေပြားလေးဘက်နာတို့ဖြစ်ပြီဆိုရင်ခဏနေလို့ရှိရင် तू ကကြွက်သားအားနည်းတဲ့ယောဂါတို့စီးကြိုယောဂါတို့နော်။အဲတော့လေပင်ကြီးရောင်တဲ့ယောဂါတို့အဲသွေးအားနည်းတဲ့ယောဂါတွေခုပြီးတစ်ခုတွဲပြီးတော့ဖြစ်လာတတ်တယ်။အဲဒီခါကျတော့ तू ကဒီကျွန်တော်တို့ရဲ့သွေးလေးဘက်နာစီရေပြားလေးဘက်နာစီတောင်းနေမရတော့ဘူး။ဒီမျက်စိအောင်ကြော်တွေအားနည်းလာပြီဆိုလို့ရှိရင်သူ့တက်တက်မက်စတီနွန်တို့ဘောက်စီတောက်ရတာရှိတယ်။ဒါလည်းလေပင်ခွဲရတာရှိတယ်။အဲဒါကြတော့သူကသူ့လေးပဏ္ဏဆံဝင်နေလည်းပြရတယ်။ဆရာကတခါထပ်ပြီးတော့ဘုံနောက်ဆံဝင်ကိုထပ်ခွဲတယ်။ဘုံနောက်ဆံဝင်တခါဘုံနောက်ခွဲစိတ်ကိုထပ်လွှဲတယ်။သူခွဲစိတ်ရတယ်ပဲလည်းရှိတာရှိတယ်။အဲတော့တခါလေးယောဂဖြစ်ပြီဆိုရင်ဆံဝင်များများပြရတာလည်းရှိတယ်။ဒါပေမဲ့အဲ့မှာနှစ်ခုမတူတာကဆရာတို့ကစစ်ဆေးပြီးတော့မှလိုအပ်လို့နောက်ဆံဝင်တက်ကိုလွှဲလိုက်လို့ညောင်နှစ်ယောက်တွဲကြည့်တာကောင်းတယ်။လူနာသူ့သဘောနဲ့သူဟိုဘက်လည်းပြလိုက်ဒီဘက်လည်းပြလိုက်၃ရောက်လောက်ပြလိုက်ပြီးတော့မှသူကပတ်ချလေးရိုက်နေတာတခါလေးဖုံးထားတာတွေရှိတယ်အဲ့မျိုးတော့မကောင်းဘူးနော်ဆံဝင်များများကုဖို့လိုရင်တော့များများနဲ့ကုတာကောင်းပါတယ်ဒါပေမဲ့များများကုတဲ့ဆိုရင်လည်းပွင့်ပွင့်လင်းလင်းပြောပြပြီးတော့မှစစ်သေးချက်တွေကိုတိုင်ပင်ပြီးတော့ကုရင်တော့ဘူးကောင်းတယ်အဲ့လိုမဟုတ်ဘဲနဲ့သူကသူလည်းမသိအောင်ဟိုဘက်ကိုသွားပြလိုက်သူမသိအောင်ဟိုဘက်ကိုသွားပြလိုက်အဲ၄ရောက်လောက်ပြန်ပြတဲ့ခါကျတော့ဟိုဘက်ကလည်းသူထင်တာကုဟိုဘက်ကကုထားတာမသိတော့ကုစေးစရာထက်တချို့ဆိုရင်အဲစီကိုသုံးလေးမျိုးထပ်နိုင်တွေ့ရလူနိုင်တိုင်းကြီးချော့မေးမှဆိုတော့ပေါ်တယ်နော်ဟူသောင်းမှလည်းဒီစီးကြီးပါတယ်ဒီသောင်းမှလည်းစီးကြီးပါတယ်ဒီသောင်းမှလည်းစီးကြီးပါတယ်ဆံဝင်သုံးဖို့ပြပြီးတော့စီးသုံးမျိုးထပ်ပြီးတော့စီးကိုလက်တစ်ထုပ်စာလောက်တောက်မြည်လူတွေရှိအဲကြောင့်ဆံဝင်များများကုတာမကောင်းဘူးပွင့်ပွင့်လင်းလင်းကိုကုကျင်နေဆိုလို့ရှိရင်လည်းကိုဆံဝင်ပြောကျွန်တော်ဟူဆံဝင်နဲ့လည်းတွဲပြီးတော့ပြရင်ကောင်းမလားဆရာလူလိုရင်တွဲပေးလိမ့်မယ်အဲဒါဆိုရင်ပြရမယ်နော်အဲဒီမှာအဲ့လိုတော့မနေ့ကမိကုန်းတစ်ခုပေါ်လာနော်လူနာပါပြောလေကျွန်မကြိုက်တဲ့ဆရာကိုကျွန်မရွေးပြတာကောင်းလားပေါ့သူက human right ပေါ့နော်လူနာ right ပေါ့လေအဲလူနာကဆံဝင်ပြတာပဲဟိုဆံဝင်ခွင့်ပြုချက်လိုသေးလားကျွန်မပြချင်တဲ့ဆံဝင်နဲ့ကျွန်မပြခွင့်မရှိဘူးလားဆိုတာရှိတယ်နော်အဲ့တော့ဒါလည်းမှန်တယ်လို့တော့ရှိတယ်ဒါပေမဲ့မမှန်ဘူးနော်ဟိုလူနာကစိတ်တဆံဝင်နဲ့ရွေးပြခွင့်ရှိသလားဆိုတော့ပြခွင့်မရှိဘူးလို့ပြောရင်တော့တော်တော်ကြီးထူးဆန်းလို့တော့ဖြစ်နော်အဲဒါပေမဲ့အဲ့ဒါကဘာလို့ဒီမှာပြလို့ရနေလဲဆိုတော့ဒီလူနာကကိုယ်ပ္ပစံတဲ့ကိုဝင်ပြလို့ပြလို့ရတာဟုတ်ဒီအင်္ဂလန်မှာဆိုလို့ရှိရင်မိသားစုဆံဝင်တော့မှသူမှတ်ပုံနေတာမှတ်ပုံနေတဲ့ဆံဝင်တွေပဲပြလို့ရတယ်ဒီဆံချောင်းမြို့နေရာဆိုရင်ဆံချောင်းမြို့နေရာဆံဝင်တွေပဲပြဟိုတဘုံကဆံဝင်နာမည်ကြီးလို့သူသွားပြုံပြလို့မရဘူးအဲဆိုဟိုမှာအခုဖြစ်လို့ပေါ့ဟိုနာမည်ကြီးတဲ့ဆံဝင်တယောက်ချင်းမှလူနာတွေကပုံနေပြီးတော့ဟိုဘက်ကဆံဝင်ကျတော့လူနာမရှိဘူးဖြစ်အဲခါကျတော့ overload ဖြစ်တယ်ပေါ့လားပေါ့နော်ဟိုမနိုင်တော့မနိုင်ဝင်ထမ်းရတယ်ဟိုဘက်ကလူဆံဝင်ကလည်းဟိုအလုပ်လုပ်ကြမရှိဘူးဖြစ်အဲဆိုတော့ခင်မိနေနိုင်ငံတွေမှာလူနာကကိုမြို့နယ်မှာကိုမှတ်ပုံနေတာအဲ့မြို့နယ်မှာပဲပြအဲ့ရနေမှာအဲ့ဆံဝင်ကနေပြီးတော့မှကုလို့
ูว่าด่าทุกคนเนี่ยพยายามวิ่งสู้มาทุกคนเสียงมันชิดตัวเลยอ่ะนั่นรู้ยูโจ้เส้นเนี่ยพยายามวิ่งสู้ในงานมาเลยตรงนั้นนี่ชาวลาวที่จะเชิญอยู่ไปหรอมาพยายามที่จะได้มามีตาดูเสียงมันไปเที่ยงไปหรอท่าไปหรอเนาะแล้วยูโจ้เส้นเสียงมันทุกคนเนี่ยพยายามวิ่งในสูรุ่งเลยตูว่าแต่เส้นยาเสียงมันก็ตัวพยายามไอ้ลูกโมเป็นเนี่ยตูเล็บพยายามจริงเนี่ยคุณเป็นเสียงมันเสียงมันเลยจะมาตั้งเงินพยายามจริงเนี่ยสูไม่ยากแล้วเสียงวิ่งกูประตูเนี่ยพยายามจะเอาลูน่าก็ยูว่าเองก็ใช่เลยสูเลยนะก็patient value อยู่ซะหมอบุเนาะแล้วဆိုလို့ရှိရင်ဘူးလိုပဲ system breakdown ဖြစ်နေပါဘူးတချို့ဆောင်ဝင်တွေမှာပြုံနေမှာတချို့ဆောင်ဝင်မှာမရှိဘူးမလိုပဲနဲ့လေမိသားစုဆောင်ဝင်ပြရမယ့်ကိစ္စကိုအထူးပူဆောင်ဝင်ကြီးရောက်လာတဲ့ဖြစ်တာအဲအကြောင်းတကယ်တမ်းသာစနစ်ကောင်းမယ်ဆိုလို့ရှိရင်ကြိုက်တဲ့ဆောင်ဝင်တွေရွေးချယ်ပြခွင့်ဟာမရှိပါဘူးသူသက်ဆိုင်ရာဆောင်ဝင်တွေပဲပြရမယ်တမတ်တဲ့ဆောင်ဝင်တွေပဲပြဖို့အခွင့်ရှိပါတယ်နော်အဲ့ဒါကစနစ်တကျရှိတဲ့နိုင်ငံတွေမှာပေါ့ယူတရားသွားပြတော့လေစိတ်တဆံဝင်ယူလို့ရတာပဲဆိုတာအဲဒီကဈေးွက်စီဝိုင်းစနစ်ဖြစ်လာတဲ့ခါမှာတော့ခုပ္ပံနဲ့ကိုပြရင်တော့လေစိတ်တဆံဝင်ယူပြလို့ရတာပေါ့နော်ဒါပေမဲ့ဒီယောဂကုတယ်ဆိုတာကဒီရည်စားထားသလိုပဲနော်နှုတ်နှစ်ဖက်ယုံကြည်မှုတည်ဆောက်မှုလိုတယ်ယုံကြည်မှုတည်ဆောက်မှုမရှိလို့ရှိရင်လူနာပြောတာနဲ့ဆံဝင်ပြောတာနဲ့ဒီဈေးကိုဆရာတို့ကဆက်ဆံရင်းထဲမှာဘယ်တော့မှနောက်ဆုံးသေးမပေးဘူးစလာလို့ရှိရင်အ ਨੇ ဆုံးသေးလေးစပေးတယ်အဲတလားနှစ်လနေလို့ပြန်ချိန်နေမနိုင်ဘူးဆိုမှနောက်တစ်ဆင့်ဈေးဥပေးတယ်ဒါ guideline မှာလည်းပြောပြတာပေါ့နော်အဲ့ဒါကိုလူနာကယုံကြည်တော့ဖို့လိုတာပေါ့နော်မတက်တာလို့ဆိုပြီးတော့မှနောက်ကြောက်သွားပြတဲ့အခါကျတော့နောက်တစ်ခါဟိုကလည်းမတက်တော့ဒီပြန်လာလို့ရှိရင်ဆရာဝန်ကယုံကြည်မှုကပြတ်သွားပြီပြတ်သွားတော့လာတဲ့ရတဲ့အပြင်းဆုံးမချလိုက်တော့မယ်ကွာဆိုပြီးဖြစ်လာလို့ရှိရင်အဲလူနာဘက်ကမကောင်းဘူးဖြစ်တာပေါ့နော်လူနာတွေမကောင်းတော့ဒီယုံကြည်မှုပြတ်သွားလို့ရှိရင်ဆရာဝန်နဲ့လူနာကြမှာကုသမှုကတော့လေးခက်ခက်တဲ့အခါမှာဆရာဝန်၃ယောက်ပြန်ပြတယ်လို့၂ယောက်ပြန်ပြတယ်လို့ဟိုဆရာဝန်မကောင်းဘူးလို့ဒီမှာလာပြောပြီဆိုတော့ငါကမကောင်းချင်လဲခုမှပြောမှာပဲဆိုပြီးတော့ယုံကြည်မှုကပြတ်သွားပြတ်သွားပြီဆိုကြရယောဂါမပြောက်တော့ဘူးကုသမှုကလည်းသူ့အတွက်ကွက်တိဖြစ်မဲ့ကုသမှုကိုချိန်ချိန်ပြီးပြေးဖို့မစဉ်းစားတော့ဘဲနဲ့အလွယ်ပဲပြေးလိုက်တော့မယ်စောက်တရားတည်းမဲ့ပြေးလိုက်တော့မယ်ဆိုပြီးဖြစ်လာအဲကြောင့်ဆရာဝန်များများပြတိုင်းလည်းမကောင်းဘူးဆရာဝန်ကိုကိုကရွေးလို့ရတယ်ဆိုပြီးတော့မှလည်းကြောက်ပြီးတယောက်ပြန်ပြနေ၂ယောက်ပြန်ပြနေတယ်အချို့သူပေါ်တင်မဲ့ဟိုဘက်မှာလည်းပြီးခဲ့ပြခဲ့သေးတယ်ဆရာဒီဘက်ဆရာလည်းပြတယ်သူ့စီရောကောင်းရင်လားဆရာလာတိုက်တာရှိတယ်နော်အဲ့ဒါကြတော့ယုံကြည်မှုပြတ်သွားပြီယုံကြည်မှုပြတ်သွားပြီဆိုရင်တော့အကောင်းဆုံးကုသမှုကမရတော့ဘူးပေါ့နော်လူနာနဲ့ဆံဝင်ကုတဲ့ဆိုတာကယုံကြည်မှုနဲ့ကုတာဖြစ်တယ်ဒါကြောင့်ယုံကြည်မှုပြတ်မစီမဲ့အလုပ်တွေလုပ်လာလို့ရှိရင်အဲလူနာအတွက်ကအကောင်းဆုံးကုသမှုရဖို့ခရင်သွားမယ်ဒါကြောင့်ကိုကြိုက်တဲ့ဆံဝင်ရွေးပြခွင့်ရှိတယ်ဆိုတာမဟုတ်ပါဘူးဆရာအောင်နေနေနဲ့ကြတော့ရောဟိုကိုမကြိုက်တဲ့လူနာတွေကိုမကူပဲနေလို့ရလားဆရာကြီးအစိုးရဈေးဥနေမှာဆိုရင်တော့လေလာသမ ्या လူနာကိုကူကြရတာပေါ့လေဒါပေမဲ့ပုဂ္ဂလိကဈေးဥနေမှာဆိုရင်တော့လေမကူပဲနေလို့ရပါတယ်ဟိုအမေရိကန်မှာဆိုလို့ရှိရင်လေအာမခံမရှိတဲ့လူနာဆိုရင်ဈေးဥပေးမတတ်ဘူးလို့မကူလို့ရှိတာပေါ့နော်ဒါပတ်သက်မရှိရင်ကူမပေးဘူးပေါ့ဒါကူလို့ရနောက်တစ်ခုကကျွန်တော်ရဲ့ဆရာဝန်ကျင့်ဝတ်ထဲမှာလည်းပါတယ်ပေါ့လေဆရာဝန်တွေကလူနာကိုစူးစမ်းညင်သာမခွဲပဲကူပေးရမယ်နော်ဒါပေမဲ့လူနာကကြောသားရင်သားခွဲလိုက်ရင်တော့ကိုယ်ကလည်းပြန်ပြီးရက်လို့ရတယ်နော်အဲ့ဒါဘာလဲဆိုတဲ့အခါကျတော့လူနာကကိုပေးတဲ့ဈေးကိုတိချာမတောက်ဘူးမတောက်ဘူးဆိုလို့ရှိရင်ကိုကဆက်ကူနေလို့ရှိရင်လူနာတစ်ခုခုဖြစ်သွားရင်ဆံဝင်ကတာဝန်ယူရတာရှိတယ်ဒါပေမဲ့ကိုဈေးတောက်နေတဲ့တစ်ခုခုဖြစ်ရင်တော့ဆံဝင်ကတာဝန်ရှိတယ်ကိုဈေးလည်းတောက်တယ်ဒါပေမဲ့တခြားဈေးတွေလည်းထဲတောက်နေတယ်အဲ့မှာလူနာတစ်ခုဖြစ်သွားရင်ကိုကြောင့်ဖြစ်တယ်လားတခြားသူကြောင့်ဖြစ်တယ်လားခွဲရခဲ့လားခွဲရခဲ့လာပြီဆိုရင်ဆံဝင်ဝင်ပြီးခေါင်းမချိုခြင်းတော့ဘူးဆိုရင်အဲခင်ဗျားတို့တော့ကျွန်တော်ဆက်မကူနိုင်တော့ဘူးမြားတမင်းတရားမှာအခုပါဆိုပြီးငင်းခွင့်ရှိတယ်နော်ခုမှလူနာကကိုယ်လည်းလာပြတယ်တိုင်းရင်စီလည်းတောက်နေသေးတယ်ဟိုတရုတ်ကလာတဲ့စီလည်းတောက်တယ်ဖုန်ကြီးစီလည်းတောက်တယ်ဆိုရင်တော့ဒါယောဂမပြောက်တာကဒီခါလေးပူဆိုးလာတာလည်းရှိတယ်နော်အဲဒါကိုကကုနေနေအဲ့လိုဖြစ်လာပြီးလူနာလည်းကိုယ်စကားနားမထောင်ဘူးဆိုရင်ဒါငင်းခွင့်ရှိလူနာကဆောင်းဝင်ကုတုံးလာပြတယ်ဆောင်းဝင်ပြောတဲ့ကုတုံးကိုမလိုက်နိုင်ဘူးဆိုရင်လေဆောင်းဝင်ကငင်းခွင့်ရှိတယ်ဟိုမှဆောင်းဝင်ကဒီဆေးပေးမယ်ပြောတယ်အဲ့ဒီဆေးကကျမဘိုင်းအောင်တက်တယ်ဆရာမတောက်ချင်ဘူးအဲနောက်တစ်မျိုးပေးမယ်ပြောတယ်အဲ့ဆေးတောက်လို့ရှိရင်အသေးရောင်နေလို့ကြားဘူးတယ်ဆရာတကယ်တော့အသေးရောင်တာကလူတစ်ထောင်မှတစ်ယောက်လောက်ရောင်တာပေါ့နော်အဲ့ဆေးမတောက်ချင်ဘူးအဲနောက်တစ်ခါနောက်ဆေးတစ်မျိုးပေးမယ်ပြောတယ်အဲ့ဆေးတော့တောက်ကြည့်တယ်ခေါင်းမူးလာတယ်ဆရာမတောက်တော့ဘူးဆိုလို့ရှိရင်အဲကိုပေးတဲ့ကုလုံးမှမလိုက်နိုင်ဘူးဆိုရင်အဲ့လူနာကိုအဲ့ဒါဆိုတော့ကျွန်တော်လည်းဆက်မကူကျင်တော့ဘူးငင်းခွင်းရှိတယ်နော်ဒါကဆောင်ဝင်နေငန်းကဆောင်ဝင်ကုလုံးတွေမှာရှိတယ်ကိုပြောတာကိုမလိုက်နိုင်တဲ့လူနာကိုမကူဖို့ငင်းခွင်းရှိတယ်ကိုပြောတာကိုလိုက်နာတယ်ဒါပေမဲ့တခြားဟာတွေပါရောပြီးတော့ကုနေတယ်တိုင်းရင်းသေးတွေကုနေတယ်၃၄ယောက်ကုနေဆိုရင်လည်းငင်းခွင့်ရှိတယ်ပေါ့နော်အဲနောက်သူတို့ထဲမှာတတိယတစ်ချက်ထည့်ထားသေးတယ်လာတော့ပြတယ်ကုတယ်ပတ်စံမချေဘူးဆိုရင်လည်းနောက်တစ်ခါလာရင်ငင်းခွင့်ရှိတယ်ဒါသေးတည့်ဝင်သူ့မှာပြတတ်တာရှိတယ်နော်အဲ့တော့ဆက်ပြီးတော့ consultation မပေးဘူးလို့
เนาะซีรีส์ซีชุซีไซน์นี่ဆိုซีบายောင်းเนี่ยဆိုရင်လည်းအကျွေးယူသွားပြီးမလာတော့ဆိုရင်ဒါမိသားစုဆရာဝန်เนี่ยခင်ဗျားတို့ဆက်မှုကုလို့လို့ညီမကြီးပြောပါတယ်။ဒါကြောင့်အလွယ်ပြောရင်တော့ဆရာဝန်ဆိုတာလူနာကိုကြော်သားညင်သားမခွဲကုပေးရမယ်လို့ဆိုပေမဲ့အဲ့လိုတုံးချက်နဲ့ကြိုက်တဲ့လူနာဆိုရင်တော့ငင်းခွင့်ရှိတယ်ဆိုတော့ဒါနိုင်ငံတကာမှာလည်းလက်ခံတာရှိပါတယ်။အဲ့တော့ဒီပိုင်းလေးကတော့ဒါလူနာတွေနဲ့မေးတဲ့ဟာပေါ့နော်။ဆရာဝန်များများကုရင်ကောင်းမလား။ဆရာဝန်အောင်ညင်းလို့ရလားဆိုတာပါနော်။စိတ်ဝင်စားဖို့ကောင်းမှာဖြစ်ပါတယ်။Okay. C-Firm, caring for well-being.